လူဘဝရောက်လာတာဘာလို့ဖြစ်လဲမနဲ့အိယာကနိုးရင်မထသေးပဲကိုကိုကတူတူလေးပြန်မေးတဲ့နဲ့မိကုံးတစ်ခုရှိပါတယ်လူဘဝရောက်လာတာဘာလို့ဖြစ်လဲအဖြေကတော့လမ်းသုံးွယ်ကိုအာယုံပြုကြည့်ရမှာပါလမ်းသုံးွယ်ရှိပါတယ်ကံလမ်းရယ်ဇံလမ်းရယ်ညာလမ်းရယ်ကဒါနသီလတွေပြုတာကကံလမ်းကသွားတာပါကံလမ်းကသွားရင်လူပြည်နတ်ပြည်ကိုရောက်ပါတယ်သမထတရားတွေပွားများအားထုတ်တာကဇံလန်းကသွားတာပါဇံလန်းကသွားရင်ဗြမပြည်ကိုရောက်ပါတယ်ဝိပဿနာတရားတွေပွားများအားထုတ်တာကညာလန်းကသွားတာပါညာလန်းကသွားရင်နိဗ္ဗာန်ကိုရောက်ပါတယ်ဗုဒ္ဓဘာသာဝင်တစ်ယောက်ရဲ့ဘန်းတိုင်းဟာနိဗ္ဗာန်ပါနိဗ္ဗာန်ရောက်ဖို့အတွက်ညာလန်းကသွားရမှာပါဒီတော့ကံလန်းဇံလန်းလောက်နဲ့တင်းတိမ်နေလို့မရပါဘူးညာလန်းခေါ်တဲ့ဝိပဿနာတရားကိုလည်းအထုတ်ရအောင်ပါပါပြီးတော့လမ်းသုံးွယ်ကိုအာယုံပြုလိုက်ရင်လည်းယာရုဌာနနရငွေကြီးဥစ္စာချွေရန်သင်္ဘင်းဆိုတာတွေလည်းဘာမှမဟုတ်တော့ပါဘူးလူဘဝတော့ရောက်လာပါရဲ့ဒါပေမဲ့လူဘဝရောက်လာပြီးဒီဝိပဿနာတရားလေးမှအမထုတ်ရပဲပြီးသွားတယ်ဆိုရင်တော့လူဘဝရလာတာမတန်ပါဘူးဝိပဿနာတရားအမထုတ်ရပဲသေးသွားကြရတဲ့သူတွေလည်းအများကြီးရှိမှာပါညာလန်းခေါ်တယ်ဝိပဿနာတရားဟာသာသနာတွင်းကာလမှာပဲရရှိတာပါသာသနာပကာလမှာမရပါဘူးသာသနာပကာလမှာကံလန်းနဲ့ဇံလန်းပဲရှိတာပါဆိုလိုတာကကံလန်းဇံလန်းလောက်နဲ့စိတ်မချရသေးပါဘူးညာလန်းခေါ်တဲ့ဝိပဿနာတရားအထုတ်ပြီးအ ਨੇ ဆုံးသောတာပန်ဖြစ်မှဘဝကစိတ်ချရတာပါသောတာပန်ဖြစ်သွားရင်တော့အပင်မကြတော့ပါဘူးသောတာပန်ဖြစ်အောင်အာမထုတ်နိုင်သေးရင်တော့အငယ်စားသောတာပန်လို့ခေါ်တဲ့သုလသောတာပန်အစင်းလောက်တော့ရအောင်အာထုတ်ကြရမှာပါသုလသောတာပန်ဆိုတာအကြောင်းနဲ့အကျိုးကိုခွဲခြားသိတဲ့ပစ္စယပရိခဉာဏ်အထိရောက်တဲ့ယောဂီကိုသုလသောတာပန်လို့ခေါ်တာပါသုလသောတာပန်ဖြစ်ရင်လေသူကလေးဘဝမြဲတယ်လို့ဆိုပါတယ်ဉာဏ်စဉ်အတိုင်းပြောမယ်ဆိုရင်တော့ပစ္စယပရိက္ခဉာဏ်ကဒုတိယဉာဏ်စဉ်မှာပရမဉာဏ်စဉ်ကနာယုတ်ကိုပိုင်းခြားသိတဲ့နာမရူပပရိစ္ဆေဒဉာဏ်မှာဒီဉာဏ်စဉ်နှစ်ပါးကိုတော့တရားကိုယူယူသေးသေးရှုမှတ်တဲ့ယောဂီတိုင်းတွေ့ကြရတာများပါတယ်။ဒါကြောင့်ဗုဒ္ဓဘာသာဝင်တိုင်းဒီဉာဏ်စဉ်တစ်ခုလောက်တော့ရအောင်အားထုတ်ကြရမှာပါ။တချို့အလေးကျင့်များတဲ့ယောဂီတွေဆိုကိုယ်အိမ်ဘုရားခန်းထဲမှာထိုင်လိုက်တာနဲ့ဒီဉာဏ်စဉ်နှစ်ခုကိုချက်ချင်းတွေ့ကြရတယ်လို့ဆိုပါရယ်ဘဝမှာဝိပဿနာတရားထက်ပျော်စရာကောင်းတာဘာမှမရှိပါဘူးဝိပဿနာတရားတွေနဲ့ပျော်တာပဲကောင်းပါတယ်မြတ်စွာဘုရားကဝိပဿနာပီတိဒုက္ခနဲ့ပျော်မွေ့နေရတာဟာတာမန်လူတွေမဆိုထားနဲ့နဲ့တာမန်တွေတောင်မှမပျော်မွေ့နိုင်တဲ့ပျော်မွေ့ခြင်းမျိုးကိုရရှိပါတယ်လို့ဟောပြထားတာပါဘယ်နေရာပဲရောက်နေဘလို့အခြေအနေပဲရှိနေနေဘလောက်ဖဲချမ်းသာချမ်းသာတကယ်လျှောက်ရမှာကညာလန်းပါဒါတွေကကိုဟကူတယောက်ထဲရှိတဲ့အခါလမ်းသုံးွယ်ကိုအာယုံပြုလိုက်ရင်တရားသဘောလေးတွေပေါ်လာတာများပါတယ်အဲ့ဒီအခါမျိုးမှာကိုကိုကူအတွေးလေးနဲ့တရားပြန်ဟောလို့လည်းရတာပါပဲတရားဟောသူလည်းကိုတရားနာသူလည်းကိုပါပဲတရားဆိုတာသူများဟောမှတယ်မဟုတ်ပါဘူးကိုကိုကိုလည်းပြန်ဟောရမှာပါကိုကိုကိုတရားဟောတယ်ဆိုတာကိုကိုကိုပြန်ထင်ကြောင်းတာပါပဲကိုကိုကိုတရားဟောရင်ကိုပဲလန်းကရှောက်နေတယ်ဆိုတာပြန်ကြည့်ရမှာပါကံလန်းဇံလန်းလောက်ပဲရှိသေးတယ်ဆိုရင်တော့ကြံနေတဲ့တက်တန်းလေးမှာညာလန်းပေါ်ရောက်အောင်ရွှေ့ယူဖို့ပါပဲညာလန်းပေါ်ရောက်သွားရင်ကြံတာတွေကဘာမှမဟုတ်တော့ပါဘူးညာလန်းပေါ်လျှောက်တဲ့အခါစောက်ဖက်ပြီးလျှောက်ဖို့ဆိုတာမလွယ်လှပါဘူးဒါကအတိတ်ဘဝကပါရမီပါခဲ့သူတွေအတွက်သာအစဉ်ကြီးတာပါဒါကြောင့်အရေးတစ်ခုခုမှသွားပြီးနီးသွားอยู่ရမှာပါတရက်တစ်လချက်ချင်းကြီးမဝင်နိုင်သေးရင်တောင်ပထမ3ရက်ဝင်ကြည့်အစဉ်ကြီးရင်နောက်ဒုတိယအချိန်ကျတော့5ရက်ဝင်ကြည့်နောက်တတိယအချိန်ကျတော့10ရက်
တလစသည်ဖြင့်တူတူသွားရုံမှာတော်တော်များများက60ပြည့်ပင်စင်ယူမှာပဲအားထုတ်ဖို့စိတ်ကူးကြတာပါ60နောက်ပိုင်းဆိုရုပ်ဦးနံဦးဖြစ်သွားတဲ့အတွက်လူငယ်တယောက်လူအားထုတ်လို့မကောင်းတော့ပါဘူးဒီကြားထဲကျမ်းမာကြီးမဖောက်ဘူးလို့လည်းမပြောနိုင်ပါဘူးကျမ်းမာကြီးဖောက်ပြီးကလင်ပေါ်ရောက်မှတရားအားထုတ်နေသင်ပေးရတဲ့ကမ္မထမ်းဆရာမှလည်းစိတ်ရှိတိုင်းသင်မပေးနိုင်တော့ပါဘူးပင်စင်မယူရင်ငယ်တုံးအားထုတ်ထားရမှာပါပင်စင်ယူပြီးတာနဲ့အချိန်မပြတ်ဆက်အားထုတ်သွားရင်မခတ်တော့ပါဘူးဒီလိုပါပဲပင်စင်မယူခင်လဲကန်လန်းဇန်လန်းညန်လန်းပေါ်ရောက်အောင်ရွှေ့ရွှေ့ယူသွားရမှာပါပဲဥပမာကိုယုံကိုလူတစ်ယောက်စာရွက်တစ်ရွက်ယူလာမယ်အခြားကိစ္စတစ်ခုကြောင့်ချက်ချင်းမပြီးနိုင်တာကိုရောက်လာသူကမကြည်နဲ့စကားပြောလာမယ်ဒါကကိုကပြုံးပြုံးလေးနဲ့ဘာမှပြန်မပြောပဲကာယကံနဲ့ဝစီကံကိုစောင့်ထိန်လိုက်တာကတီလကုသိုလ်ဖြစ်သွားတာပါ။သာရွက်လာယူသူကိုကြည့်ပြီးငါလှုပ်ပေးလိုက်တဲ့အတွက်သူ့မိသားစုအဆဆအယယာအစဉ်ပြေပါစီလို့မေတ္တာပို့ပေးနေတာကသမထကုသိုလ်ဖြစ်သွားတာပါ။ကိုလှုပ်ပေးလိုက်ရတဲ့အတွက်ကြည်နှံ့ဝမ်းမြောက်မှုဖြစ်မယ်။ဒါဆိုကုစိတ်ကိုပြန်ကြည့်ပြီးဝမ်းသာတယ်ဝမ်းသာတယ်လို့ရှုမှတ်လိုက်တာကဘာဝနာကုသိုလ်ဖြစ်သွားတာပါ။ဒါကအလုံးလုံးရင်ရုံထဲမှာတဲ့မြတ်စွာဘုရားရှောက်စီခြင်းနဲ့ကံလန်းဆံလန်းညံလန်းပေါ်ရောက်အောင်ရွှေ့ယူလိုက်တာပါပိုက်ဆံလည်းမကုန်ပါဘူးခန္ဓာရှိနေတဲ့အတွက်မိသားစုရှိနေတဲ့အတွက်ယာရုထန္တန္တရငွေကြေးဥစ္စာတွေကတော့လိုအပ်နေတာပါပဲဒါပေမဲ့ဒီယာရုထန္တန္တရငွေကြေးတွေကိုပဲဒါနသဘောသီလသဘောဘာဝနာသဘောဖြစ်အောင်ပြောင်းယူရမှာပါတခါတလေကြတော့လေဘဝတွေကခက်တော့ခက်သားပါပဲလေကိုဘဝကစိတ်တိုင်းမကြတဲ့သူကများပါတယ်ဒီလိုပါပဲစိတ်တိုင်းကြခြင်းမကြခြင်းတွေနဲ့ပဲဘဝတွေကဖြတ်တန်းနေကြရတာပါ21ရာစုယဟန်တစ်ပါးရဲ့ဘဝဟာလေမတက်တာလာပါဘူးယဟန်နဲ့ငွေနဲ့ယဟန်ဘာမှမဆိုင်လာပြီမယ်ငွေမရှိပြန်ရင်လေအဲ့ဒီယဟန်တစ်ပါးအတွက်ခက်ခဲမှုတွေနဲ့ပါလူတွေဆိုအထူးပြောစရာမလိုတော့ပါဘူးပုရုဇဉ်လူသားတယောက်ရဲ့ဘဝမှာလောကီအကျိုးတွေကတော့လိုအပ်ချက်တစ်ခုအနေနဲ့ကိုလိုအပ်နေတာပါလောကီအကျိုးတွေကိုငယ်လွန်းနေပြန်ရင်လေတရားအားထုတ်ရတာအနောက်ရှက်ဖြစ်နေတတ်ပါတယ်ပြည့်စုံခြင်းမပြည့်စုံခြင်းတွေကတော့ရှိမြဲရှိနေမှာပါအဲ့ဒီအထက်ကမှတရားအားထုတ်ဖြစ်နေတယ်ဆိုရင်ပဲဘဝကပြည့်စုံမှုတစ်ခုအနေနဲ့ပြီးပြည့်စုံနေတော့တာပါတရားမှတ်နေတဲ့အချိန်လေးဟာလောကီအကျိုးတွေကိုမေ့နေတာကများပါတယ်တရင်ကမေ့နေရင်တရင်ကစိတ်ချမ်းသာနေတာပါပဲမြတ်စွာဘုရားကပရိနိဗ္ဗာန်စံဃာနီးမှာမမေ့ကြနဲ့လို့နောက်ဆုံးစကားအနေနဲ့မှာခဲ့ပါတယ်မမေ့ကြနဲ့ဆိုတာဝိပဿနာတရားအားထုတ်ဖို့မမေ့ကြနဲ့လို့ဆိုလိုရင်းဖြစ်ပါတယ်ဒါတွေကိုထောက်ပြီးလူဘဝရောက်လာတာဝိပဿနာတရားအားထုတ်ဖို့ပါပဲ။ဘာပဲပြောပြောလူဘဝရခိုင်ဒီမှာကံလန်းကံလန်းလောင်းနေတယ်တင်းတိမ်မနေပဲ။ညာလန်းဘဝလည်းရောက်အောင်ရှောက်ဖို့ပါပဲလီ။အော်နောက်ဆုံးကြတော့လေတရားအားထုတ်နေတာပဲအကောင်းဆုံးပါပဲလီ။ယခုမြောက်ဝီတင်ဆက်ပေးခဲ့တာကတော့ဆရာတော်အရှင်ရာဇိန်နရဝိနွယ်အင်းမရည်သားထားသောလူဘဝရောက်လာတာပါလို့ဖို့လဲဆိုတဲ့ဓမ္မစာစုဆောင်းပါးလေးပဲဖြစ်ပါတယ်အားလုံးသောဓမ္မမိတ်ဆွေပေါင်းလို့နဲ့တကွာကဘာသူဘာသားအားလုံးမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်ရောဂါကင်းစင်กว่า၍ကိုယ်စိတ်နှစ်ဖျားစမ်းမချမ်းသာကြပါစေ